မင်္ဂလာပါတက္ကသိုလ်ဝန်ထမ်း grade 10သင်ယူဟောဓာတုဗေဒစာသင်ခန်းလေးရနေပြီးတော့အားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါတယ်ဒီနေ့သောသမီးတို့ကိုဆရာကစာမျက်နှာ159မှာရှိတဲ့ chapter 10 nitrogen and its compound nitrogen နဲ့၎င်းရဲ့ဓာတ်ပေါင်းများဆိုတဲ့သင်ခန်းစာလေးကိုဆရာတို့ဆွေးနွေးမှာဖြစ်ပါတယ်အဲ့ဒီတော့ပထမဦးဆုံးအနေနဲ့ဆရာတို့တွေဒီ nitrogen ကိုဘယ်နေရာမှာတွေ့ရလဲဆိုတဲ့ occurrence nitrogen တွေ့ရှိပုံလေးကိုပထမဦးဆုံးဆရာဆွေးနွေးပါမယ် Nitrogen forms the major constituent of the atmosphere တဲ့ nitrogen ဓာတ်ငွေလေးကလေလေထုထဲမှာအဓိကပါဝင်တဲ့ပစ္စည်းဖြစ်ပါတယ်တဲ့ major constituent ဆိုတာအဓိကပါဝင်တဲ့ပစ္စည်းเนาะ nitrogen လေးကဘယ်ထဲမှာအဓိကပါဝင်တဲ့ပစ္စည်းလဲဆိုရင်လေထုထဲမှာအဓိကပါဝင်တဲ့ပစ္စည်းဖြစ်ပါတယ်တဲ့being present to the extent of about 79% by volume or 76% by weight of the air လေနော်လေနော်လေထဲမှာစောတွေကအလေးချိန်အားဖြင့်ဆိုရင်86ရာခိုင်နှုန်းပါပြီးတော့ဒုတိယအားဖြင့်89ရာခိုင်နှုန်းလောက်ကိုစောတွေကလေထုထဲမှာရှိတယ်ဟုတ်ပြီနော်ပြောမယ်ဆိုရင်လေထုထဲမှာနော်အောက်ဆီဂျင်ရယ်နိုက်ထရိုဂျင်ရယ်other gas ရယ်ဆိုပြီးတော့other gas က 1% မှရှိရယ်เนาะဒုတိယအများဆုံးကတော့အောက်ဆီဂျင်เนาะအများဆုံးကတော့ဆာလို့တွေကအခုပြောတဲ့ nitrogen ပေါ့ဟုတ်ပြီဒါဆိုရင်ဆာလို့တွေက nitrogen ကလေထုထဲမှာအဓိကပါဝင်တဲ့ပစ္စည်းအလေးချိန်အားဖြင့်ဆိုရင် 76% ဒုတိယအားဖြင့်ဆိုရင် 79% ကပထမအဆုံးတွေ့ရတဲ့နေရာနောက်တစ်ခုကကြတော့ in chemical combination နဲ့เนาะwith other elements အခြား drugs တွေနဲ့ပေါင်းစပ်ထားတဲ့အခြေအနေမှာဆိုရင်တဲ့ it occurs nitrogen လေးကိုတွေ့ရပါတယ်တဲ့ in sodium nitrate chili saltpeter เนาะ chili saga ပေါ့ saltpeter ဆိုတာပါလေ saga ဟုတ်ပြီเนาะ sodium nitrate ဓာတ်စား sodium nitrate ဓာတ်စားဒါမှမဟုတ်ဘူးဆိုရင်အဲ့ဒီ sodium nitrate ကိုစာလို့တွေက chili saltpeter လို့လည်းခေါ်တယ်in proteins ဆိုအသားဓာတ်တွေထဲမှာလည်းပဲစာအုပ်တွေက nitrogen ကိုတွေ့ရတယ်။ and နောက်ပြီးတဲ့အခါမှာ many other animals and vegetable products အခြားတိရစ္ဆာန်တွေပစ္စည်းတွေနောက်ပြီးတော့ဘာလို့အပင်တွေပစ္စည်းတွေနော်အခြားတိရစ္ဆာန်တွေပစ္စည်းတွေဆိုရင်စာအုပ်တွေကဒီလေကွင်းထဲမှာခြားတဲ့နွားချီသိုးချီစိတ်ချီပေါ့နော်အစရှိသဖြင့်ပေါ့အဲ့လိုမျိုးပါလဲဆိုရင်ဒါတွေကိုစာအုပ်တွေကanimal products တွေပေါ့အဲ့ဒီ animal product တွေမှာလည်းစာအုပ်တွေက nitrogen တက်ပါတဲ့အတွက်ကြောင့်မလို့မြေဩဇာကိုကောင်းမွန်စေရတော့အပင်တွေကိုကြီးထွားစေရပေါ့နောက် vegetable products ဆိုတာအပင်တွေပစ္စည်းတွေဆိုတာဥပမာစာအုပ်အညာမှာဆိုရင်မကြီးပင်ပေါ့နော်မကြီးပင်အောက်မှာရှိတဲ့မကြီးရွက်ကိုစုပြီးတဲ့အခါမှာစာအုပ်တွေလက်ခွင်းထဲမှာချတယ်အဲ့ဒီမကြီးပင်အောက်မှာရှိတဲ့မြေကြီးကမြေဆွေးရလဲပါလဲဆိုရင်မြေဆွေးတွေဆိုတော့ nitrogen တက်ပေါ်တယ် nitrogen တွေဖြစ်တယ်ဒါကြောင့်မို့မြေဩဇာကောင်းတယ်အပင်တွေကိုကြီးထွားစေတယ်ပေါ့နော်အဲ့လိုမျိုး vegetable products တွေကနေလဲproduct ထဲမှာလည်းစာအုပ်တွေက nitrogen ကိုတွေ့ရတယ်။ဒါဆိုရင်စာအုပ်တွေက other element တွေနဲ့ပေါင်းစပ်ထားတဲ့အခြေအနေမှာဆိုရင် nitrogen ကို sodium nitrate လို့ခေါ်တဲ့ chili saltpeter ထဲမှာလည်းတွေ့ရတယ်။ protein ဆိုတဲ့အသားဓာတ်တွေထဲမှာလည်းတွေ့ရတယ်။နောက်ပြီးတော့ many other animal products and vegetable products တွေမှာလည်း nitrogen ကိုတွေ့ရတယ်။ Okay ဒါဆိုရင် nitrogen ကိုတွေ့ရှိပုံသိသွားပြီဆိုရင်အခုဆရာက nitrogen ရဲ့ physical property လေးကိုအားလုံးကိုရှင်းပြမယ်เนาะ nitrogen ရဲ့ physical property ဆိုတော့ရုပ်ဂုဏ်သတ္တိရေပေါ့ nitrogen မှာဘယ်လိုဂုဏ်သတ္တိရရှိတယ်ဆိုရင်လေ nitrogen is colorless and odorless nitrogen ဓာတ်ငွေ့ကလည်းအရောင်လည်းမရှိဘူးအနံ့လည်းမရှိပါဘူးလေ slightly less than air လေးထက်လည်းပေါ့ပါတယ်တဲ့slightly soluble in water ရေထဲမှာလည်းမပျော်ဝင်ပါဘူးတဲ့ condense to liquid boiling point -196 degree Celsius စူမတ်-196 degree Celsius မှာလေအကြီးအဖြစ်သို့ပြောင်းလဲသွားပါတယ်တဲ့ condense ငွေ့ဖွဲ့သွားတယ်အကြီးအဖြစ်သို့ပြောင်းလဲသွားပါတယ်တဲ့ဘယ်ချိန်မှာလဲဆိုရင် boiling point -196 degree Celsius မှာနောက်ပြီးတဲ့အခါမှာ freeze to the colorless solidအယောင်မရှိတဲ့အခဲအဖြစ်သို့အေးခဲသွားတာဒီ methy point ပျော်မှတ် -210 degree Celsius မှာအခဲအဖြစ်သို့ပါလဲဆိုရင်အေးခဲသွားတယ်ဟုတ်ပြီနော်ဒါဆိုရင်စာလို့တွေက boiling point -196 degree Celsius မှာအရည်ဖြစ်သို့ပြောင်းလဲသွားတယ် methy point -210 degree Celsius မှာအခဲအဖြစ်သို့ပြောင်းလဲသွားတယ်
Okay ဒါဒီပထမဦးဆုံးဂုဏ်သက်တည် nitrogen သည်အယောင်မရှိ colorless အနံ့မရှိ odorless လက်ထပ်ပေါ်တယ် slightly less than air ရေထဲမှာမပျော်ဝင်ဘူး slightly soluble in water ဟုတ်ပြီနော်အကြီးဖြစ်သူပြောင်းလဲသွားတဲ့ boiling point က -196 degree Celsius ရဲ့အကဲဖြစ်သူပြောင်းလဲသွားတဲ့ melting point က -210 degree Celsius ရဲ့ it is relatively inert သူဒီတဲ့အစွမ်းမဲ့တယ်ပေါ့နော်အစွမ်းမဲ့တန်းဝတ်တစ်ခုလည်းဖြစ်တယ်and နောက်ပြီးတဲ့အခါမှာ does not support convention လောင်ကျွမ်းခြင်းကိုလည်းပဲအာမပေးပါဘူးတဲ့ relatively inert ဖြစ်တယ်အစွမ်းမဲ့တဲ့တန်းဝတ်တစ်ခုလည်းဖြစ်တယ်စာလို့ဒီပါလဲဆိုရင်လောင်ကျွမ်းခြင်းကိုလည်းပဲအာမပေးဘူး does not support convention okay နော်ရုပ်ဂုဏ်သတ္တိပြီးသွားတော့ဆရာတို့တွေဒီ chemical property ဓာတ်ဂုဏ်သတ္တိအကြောင်းကိုသွားမယ်ဓာတ်ဂုဏ်သတ္တိအကြောင်းကိုသွားတဲ့အခါမှာဓာတ်ဂုဏ်သတ္တိဖြစ်လို့မို့ nitrogen ကအခြားဆရာတို့တွေက element တွေ compound တွေနဲ့ပေါင်းပြီးတော့ဆရာတို့တွေကတပြည့်ပစ္စည်းရအောင်ထုတ်လို့ရတယ်သူ့ရဲ့ဂုဏ်သတ္တိအကြောင်းလေ့လာမှာ chemical property ကိုလေ့လာတဲ့အခါမှာဆရာတို့ဒီ၃မျိုးရှိမယ်နံပါတ်1က nitrogen ကလေ hydrogen and oxygen at higher temperature nitrogen သည်လေ hydrogen နဲ့လည်းဓာတ်ပြုတယ် oxygen နဲ့လည်းဓာတ်ပြုတယ်ဘယ်မှာလဲဆိုရင် at higher temperature မြင့်မားတဲ့အပူချိန်မှာလေ hydrogen နဲ့လည်းဓာတ်ပြုတယ် oxygen နဲ့လည်းဓာတ်ပြုတယ်နံပါတ်2ကကြတော့ပါဆို many metal at higher temperature နော်အဲ့အပူချိန်မြင့်မားတဲ့အပူချိန်မှာပဲသတ္တုတွေနဲ့လည်းဓာတ်ပြုတယ်ဟို calcium carbide at about 1000 degree Celsius เนาะဆိုတော့ဒီကအပူချိန်1000 degree Celsius မှာလေ calcium carbide နဲ့လည်းဓာတ်ပြုပါတယ်အဲ့တော့ဆရာတို့တွေကပထမဦးဆုံး nitrogen က hydrogen and oxygen at higher temperature မြန်မာတဲ့အပူချိန်မှာ hydrogen နဲ့လည်းဓာတ်ပြုတယ် oxygen နဲ့လည်းဓာတ်ပြုတယ်ဆိုတော့ပထမဦးဆုံး hydrogen နဲ့ဓာတ်ပြုမယ်nitrogen နဲ့ hydrogen ဓာတ်ပြုတဲ့အခါမှာဆိုတော့ catalyst လို့ခေါ်တဲ့ဓာတ်ကူပစ္စည်းခေါ်ပါသေးတယ်။အဲဒီ catalyst ဒီ powder Fe iron ကိုတန်အမှုန်လေးတွေပေါ့။ဟုတ်ပြီနော်။တန်အမှုန်လေးတွေနဲ့နောက်ပြီးတော့အပူ200 atm လေထုဖိအားက200 atm အပူချိန်ကပါလို့ဆိုရင်450 degree Celsius အဲ့ဒီမှာ nitrogen နဲ့ပါလဲဆိုရင် hydrogen ပေါင်းတော့ဒီဘက်မှာဘာထွက်လာလဲဆိုရင် ammonia ဆိုတာထွက်လာတယ်။ဟုတ်ပြီ nitrogen ဆိုတာဗာလဲ N2 ဟုတ်ပြီနော် hydrogen ဆိုတာဗာလဲ H2 N2 နဲ့ H2 ပေါင်းတဲ့အခါမှာ ammonia ဗာလဲ NH3 ဆိုရလာတယ်ဟုတ်ပြီနော်အဲ့တော့စာလို့တွေကဒီဘက်မှာ nitrogen က2လုံးမလို့ ammonia ကိုဗာလဲ2နဲ့မြောက်တော့ nitrogen 2လုံးဖြစ်သွားရောဒီဘက်အဲ့တော့ ammonia ကို2နဲ့မြောက်တဲ့အခါမှာ hydrogen က6လုံးဖြစ်တယ်ဒီဘက်က hydrogen က2လုံးပဲဖြစ်လို့မို့စာလို့တွေက3နဲ့မြောက်တယ်ဒါကြောင့်မလို့ nitrogen N2 နဲ့ hydrogen H2 ပေါင်းလို့ရလာသည့် ammonia NH3 သူ့ရဲ့ဘာလို့ဆိုရင် simple equation ဆိုရင် N2 + 3H2 equal နော် 2NH3 မှတ်ထားမှာနော်ဒီစောတွေကမြားဒီ reversible reaction နော် reversible reaction ဖြစ်မယ်နော်ကဲဒါဆိုရင်စာလို့တွေက nitrogen နဲ့ hydrogen ပေါင်းရင် ammonia ရဆိုတာသိသွားပြီဆိုရင်အဲ့ဒီ nitrogen လေးက oxygen နဲ့လည်းဓာတ်ပြုတယ်ဒါကြောင့်မလို့ nitrogen နဲ့ oxygen ဓာတ်ပြုတဲ့အခါမှာဒီဘက်က nitrogen dioxide ဆိုတဲ့ NO ရတယ်ဟုတ်ပြီဒါကြောင့်မို့ N2 + O2 equal ပါလဲ 2NO ဆိုတာဖြစ်သွားမယ်ရရနော်ဒါဆိုရင်စာလို့တွေက nitrogen နဲ့ hydrogen ဓာတ်ပြုမယ်ဆိုရင် ammonia ရမယ် nitrogen နဲ့ oxygen ဓာတ်ပြုမယ်ဆိုရင် nitrogen dioxide ဆိုတာရလာမယ်ဟုတ်ပြီဒါဒီစာလို့တွေကပထမဦးဆုံး nitrogen သည် hydrogen နဲ့လည်းဓာတ်ပြုတယ် oxygen နဲ့လည်းဓာတ်ပြုရဆိုတဲ့အကြောင်းနောက်တစ်ခုအကြောင်းစာလို့တွေက many metal at higher temperature နော်ဆိုတော့မြန်မာတဲ့အပူချိန်တွေမှာသတ္တုတွေနဲ့လည်းဓာတ်ပြုတယ်နော်သတ္တုတွေနဲ့ဓာတ်ပြုနိုင်တဲ့ဓာတ်ဂုဏ်သတ္တိရှိတဲ့ nitrogen လေးကြောင်းသွားမယ်ပေါ့နော်အဲ့ဒီမှာသတ္တုကပါဆို magnesium ကိုဆရာ example ပေးထားတယ်နော် magnesium နဲ့ nitrogen ပေါင်းတဲ့အခါမှာစာရုပ်တွေကဒီဘက်က magnesium nitride ရတယ်ဗါလဲ magnesium nitride magnesium ဆိုတော့ Mg nitrogen က N2 magnesium nitride က Mg3N2 ဆိုတော့ဒီဘက်မှာ magnesium nitride Mg3N2 မှာ Mg ဒီ3လုံးရှိလို့မို့ဟိုဘက်က magnesium ကို3နဲ့မြှောက်လိုက်တာဒါကြောင့်မို့စာအုပ်တွေက equation တွေကဘယ်လိုဖြစ်သွားလဲဆိုရင်
3mg plus n2 equal mg3 n2 လို့ဖြစ်သွားတယ်ဟုတ်ပြီရလာတဲ့ mg3 n2 ဒီ nitrite အမျိုးအစား nitrite react with water လေ nitrite တွေကရေနဲ့တက်ပြုတဲ့အခါမှာ two line break ammonia gas အမိုနီးယားတန်းငွေတွေထွက်လာပါတယ်တဲ့နော် nitrite တွေဒီဘာနဲ့တက်ပြုမှာလဲ water ဆိုတဲ့ရေနဲ့တက်ပြုတဲ့အခါမှာဘာရလာမှာလဲဆိုရင် ammonia gas လို့ခေါ်တဲ့ ammonia တန်းငွေတွေရလာမှာအဲ့တော့စရုပ်တွေအပေါ်မှာ equation ဟာ magnesium nitrite အဲ့တော့ magnesium nitrite ဆို mg3n2 အဲ့ mg3n2 ကိုစရုပ်တွေကဘာနဲ့ပေါင်းမှာလဲ water နဲ့ပေါင်းမှာ water နဲ့ပေါင်းတဲ့အခါမှာဒီဘက်က ammonia နဲ့ magnesium hydroxide ရလာတယ်အဲ့တော့ magnesium nitrite ဆိုတာက mg3n2 water က H2O ammonia ဆိုတော့ NH3 magnesium hydroxide ဆိုတော့ MgOH twice ဆိုရလာတယ်အဲ့ဒီကမှာဒီဘက်က magnesium nitrite မှာ magnesium သုံးလုံးမလို့ MgOH twice ကို3နဲ့မြှောက်လိုက်တယ်3နဲ့မြှောက်တော့စာလုံးတွေကဒီမှာစာလုံး nitrogen ကနောက်ပြီးသွားရင်တော့ညီသွားပြီပေါ့ဒါဆို nitrogen ကိုညှိမယ် nitrogen ကဒီ mg3n2 မှာ2လုံး ammonia မှာ1လုံးဆိုတော့ ammonia ကို2နဲ့မြောက်တယ်အဲ့ဒါပြီးသွားပြီဆို hydrogen ကိုညှိမယ်နော် product ဘက်မှာ hydrogen က6လုံးဆိုတော့12လုံးဆိုတော့ဒီမှာ2လုံးပဲရှိလို့ A2 ကို7နဲ့မြောက်တယ် oxygen က6လုံးဖြစ်သွားတယ်တော့ညီသွားတယ်ပေါ့ဒါကြောင့်မို့ကျွန်တော်တို့က magnesium nitrite နဲ့ water ပေါင်းတဲ့အခါမှာ ammonia နဲ့ magnesium hydroxide equation ကကြတော့ mg3n2 6H2O equal 2Na3 3mgOH twice ဆိုတာရလာတယ်Okay ဒါဆိုရင်စာအုပ်တွေ material နဲ့တက်ပြရဲဆိုတာကိုရသွားပြီဆိုရင်စာအုပ်တွေနောက်တစ်ခုသွားမယ်နောက်တစ်ခုအဲ့ magnesium sorry နော်အဲ့ဒီ nitrogen လေးကလေ calcium carbide နဲ့လည်းတက်ပြတယ် at about 1000 degrees Celsius နော်2 pound CaCN2 an important nitrogen fertilizer နော် nitrogen လေးကလည်း calcium carbide နဲ့လည်းဆိုတော့တက်ပြတယ်အပူချိန်ဘယ်လောက်မှလဲဆိုရင်1000 degree Celsius မှာစာတို့တွေကတက်ပြတယ်ဘာဖြစ်လာပေါ့2 pound CaCN2 calcium cyanamide လို့ခေါ်တယ်ဘာလို့ခေါ်လဲ calcium cyanamide လို့ခေါ်တဲ့ CaCN2 အဲ့ဒီ CaCN2 က an important nitrogen fertilizer nitrogen ဓာတ်ကြွယ်ဝတဲ့ဓာတ်မြေဩဇာဖြစ်တဲ့အရေးကြီးတဲ့ nitrogen ဓာတ်ကြွယ်ဝတဲ့ဓာတ်မြေဩဇာတစ်ခုဖြစ်တဲ့ CaCN2 ရလာဖို့ရန်အတွက်အပူချိန်1000 degree Celsius မှာ nitrogen လေးက calcium carbide နဲ့လည်းဓာတ်ပြိုတယ်အဲ့တော့ကျွန်တော်တို့အဲ့ calcium carbide လို့ခေါ်တဲ့ carbide နဲ့ nitrogen ပေါင်းတဲ့အပူချိန်ကဘယ်လောက်လဲ1000 degree Celsius မှာပေါင်းအပူပေးတဲ့အခါမှာဒီဘက်မှာ calcium cyanamide နဲ့ carbon ဆိုတာရလာတယ်အဲ့ဒါလည်း calcium cyanamide နဲ့ carbon ရလာတယ်အဲ့ဒီ calcium cyanamide နဲ့ carbon အယောနောတစ်ခုလုံးကိုဘာလို့ခေါ်ဆို nitroline လို့ခေါ်တယ်ဘာလို့ခေါ်လဲ nitroline အဲ့တော့ calcium carbide ဆိုတော့ CaC2 ဟုတ်ပြီနော် nitrogen ဆိုတော့ N2 calcium cyanamide က CaCN2 carbon က C ဒီမှာ equation ကြီးတဲ့အခါမှာ calcium တစ်လုံး carbon ကဒီမှာ2လုံးဟိုမှာ2လုံး nitrogen 2လုံးအားလုံးညီတယ်အဲ့ဒီမှာ CaCN2 နဲ့ C ကိုဘာလို့ခေါ်လဲဆိုရင် nitroline လို့လည်းခေါ်တယ်ဟုတ်ပြီဒါဆိုရင်စာလို့တွေအလုံးနားလဲတယ်နော်အဲ့တော့ calcium carbide နဲ့ nitrogen ပေါင်းရင်ဘာရလဲဆိုရင် calcium cyanamide နဲ့ carbon ရတယ်အဲ့ဒီ calcium cyanamide နဲ့ carbon အယောနောကိုစာလို့ဘာလို့ခေါ်လဲ nitroline လို့ခေါ်တယ်ဆိုတာကိုမှတ်ထားရမယ်ဟုတ်ပြီရလာတဲ့ calcium စာလို့တွေက calcium cyanamide ကလည်း react with water ရေနဲ့တက်ပြုတယ်အဲ့လိုရေနဲ့တက်ပြုပြီးရခါမှာဒီဘက်မှာစာလို့တွေဘာရမလဲ ammonia ဆိုပြန်ရအောင်မယ်ဟုတ်ပြီနော်အဲ့မှာ calcium cyanamide CaCN2 နဲ့ water လို့ခေါ်တဲ့ H2O ပေါင်းတဲ့အခါမှာဒီဘက်က calcium carbonate CaCO3 နဲ့ ammonia Na3 ဆိုတာရတယ် calcium ဒီဘက်မှာတစ်လုံးဟိုမှာတစ်လုံးဟုတ်ပြီနော် carbon ကဒီမှာတစ်လုံးဒီဘက်မှာလည်းတစ်လုံး nitrogen ကနှလုံးဖြစ်လို့မို့ဟိုဘက် Na3 ကို2နဲ့မြောက်တယ် hydrogen က6လုံးဖြစ်သွားတယ် H2O 3နဲ့မြောက်တယ်ဆိုတော့အဲ့ဒါဆိုရင်စာတို့တွေက water ကဗာလေအောက်ဆီဂျင်က3လုံးကွက်တိညီသွားတယ်ပေါ့ဒါကြောင့်မို့စာတို့တွေကရလာတဲ့ calcium cyanamide ကိုရေနဲ့ပေါင်းမယ်ဆိုရင် ammonia ဓာတ်ငွေလေးထွက်လာတယ်ဆိုတာမှတ်ထားရမယ်
ဒါဒီစာလို့တွေက nitrogen ရဲ့ physical property နဲ့ chemical property အခုသွားမှာဒီစာလို့တွေက uses of nitrogen အသုံးပြုပုံပေါ့ကဲ nitrogen ကိုဘယ်နေရာမှာသုံးလဲဆိုတော့ကြည့်အောင် the principal use of nitrogen is in the manufacture of ammonia from which nitrogen fertilizer nitric acid and urea are now mainly prepared နောက်ဆို nitrogen ကိုအဓိကသုံးတဲ့နေရာသည် ammonia ဓာတ်ငွေ့တွေအများအများထုတ်ဖော်တဲ့နေရာမှာသုံးတယ်နော်အဲ့ ammonia ဓာတ်ငွေ့တွေကိုအများများထုတ်ဖော်တဲ့အခါမှာလဲဆိုတော့ nitrogen ဓာတ်ပေါ်ကျွယ်ဝတဲ့ဓာတ်မြေဩဇာတွေ nitric acid တွေ urea တွေကိုအဓိကထုတ်ပေးတဲ့နော် ammonia အများအများထုတ်ဖော်တဲ့နေရာမှာလဲဆရာတို့တွေက nitrogen ကိုအဓိကသုံးပါတယ်အဓိကမှတ်ထားမှာ nitrogen ကိုဘယ်နေရာမှာသုံးလဲ in the manufacture of ammonia အဓာတ်ငွေ့တွေအများအများထုတ်တဲ့နေရာမှာသုံးတာအဲ့ဒါအဓိကမှတ်ထားရမယ်Okay ဒါဒီစလို့တွေက chili saltpeter လို့ခေါ်တယ်sodium nitrate စာပေါ့နော်စားကားပုံစံလေးပေါ့စားမျိုးစားပါပဲသူကလည်းအဖြူအောင်မရှိတာဟုတ်ပြီနော်ဒါဆိုရင်စလို့တွေက nitrogen နဲ့ပတ်သက်တယ်နော် nitrogen ရဲ့ occurrence nitrogen ရဲ့တွေ့ရှိပုံသူရဲ့ physical property chemical property ရဲ့စလို့တွေကနောက်ပါလဲ use stat တွေသိသွားပြီဆိုရင်အခုဆက်ပြီးတော့ဆွေးနွေးကြတာဒီစာမျက်နှာ159မှာပဲရှိပါတယ် preparation of nitrogen from the atmosphere လေထုထဲမှာရှိနေတဲ့ nitrogen ဓာတ်ငွေ့ကိုစာဝါဓာတ်ခွဲခန်းထဲမှာထုတ်ဖော်မှာဟုတ်ပြီနော်စာမျက်နှာ159က preparation of nitrogen from the atmosphere လေထုထဲမှာရှိတဲ့ nitrogen ကိုဓာတ်ခွဲခန်းထဲမှာထုတ်ဖော်ခြင်း Okay ဒါဆိုရင်စာလို့တွေကပုံလေးကိုကြည့်အောင်နော်အဲ့ပုံလေးကိုကြည့်တဲ့အခါမှာခေါင်းစဉ်ကတော့ preparation of nitrogen from the atmosphereအဲ့ပုံလေးမှာစရုပ်တွေက bottle A နဲ့ bottle B ဆိုတာပါမယ်เนาะရှိရပါရေပိုက်ခေါင်းလေးရောပါတာပေါ့เนาะ bottle A ပါမယ် bottle B ပါမယ် glass tube ပါမယ် furnace ဆိုရင်မီးဖို့ပါမယ်နောက်ပါလဲဆိုရင် combustion tube เนาะလောင်ကျွမ်းဖန်ပြန်เนาะ combustion tube ပါမယ်နောက်ပါတော့ဒီ basin ပါမယ် behead လို့ခေါ်တဲ့ပါတော့ဒီပြောင်းစင်ပါမယ် gas jar လို့ခေါ်တဲ့ဓာတ်စုကြည်တော့ပါမယ်ပေါ့ဟုတ်ပြီနော်ဒါပါဝင်တဲ့ပစ္စည်းရေကဲပါဝင်တဲ့ပစ္စည်းကိုတစ်ခုချင်းစီပြောပြီးတဲ့အခါမှာဆရာပြောမယ် bottle A ဆိုတဲ့မှာ water ရရှိမယ်ဟုတ်ပြီနော် bottle A ထဲမှာ water ရှိမယ် bottle B ထဲမှာကျတော့ဆရာတို့ caustic soda ကိုခေါ်တဲ့ sodium hydroxide ပေါ့နော် caustic soda solution ရှိမယ်အဲ့ဒီ caustic soda solution က carbon dioxide ဓာတ်ငွေ့တွေကိုထုတ်မှာစုပ်ယူမှာပေါ့နော် carbon dioxide ဓာတ်ငွေ့တွေကိုစုပ်ယူမှာနောက် carbon dioxide ဓာတ်ငွေ့ကိုစုပ်ယူဖို့ရန်အတွက် bottle B ထဲမှာဆလို့တွေက caustic soda ရှိမယ်ဟုတ်ပြီနော်နောက်ပြီးတော့ဒီဘက်က furnace ကိုခေါ်တဲ့မီးဖိုပေါ်မှာဆလို့တွေက combustion tube လို့ခေါ်တဲ့လောင်ကျွမ်းပြင်လေးပေါ့အဲ့ combustion tube ထဲမှာဆလို့တွေက copper ရဲ့ထည့်ထားမှာအဲ့ဒီ copper ကြောင့်ဆိုတော့ဒီဘက်ကနေရောက်လာတဲ့ carbon dioxide ထဲမှာရှိနေတဲ့ပြောရမှာဆိုရပါတော့ထွက်လာတဲ့ဓာတ်ငွေ့ထဲမှာရှိတဲ့ oxygen ကိုစုပ်ယူမှာ to absorb ဘာလဲဆိုရင် oxygen ကိုစုပ်ယူမှာဟုတ်ပြီနော်အဲ့ဒါဆိုတော့ဒီက combustion tube ထဲမှာ copper ရှိတယ်အဲ့ copper ဒီ to absorb oxygen ကိုစုပ်ယူမှာအဲ့ဒီကနေမှဆာလို့တွေကထွက်လာတဲ့ဓာတ်ငွေ့တွေဒီဆိုတော့ခက်ကြားထဲမှာ nitrogen ဓာတ်ငွေ့တွေဘာဖြစ်လာဆိုရင်ရလာမှာဆိုတော့ပြောထားတာဟုတ်ပြီနော်ပုံလေးကိုအောင်နားလဲရနော်ကဲပုံလေးကိုအောင်နားလဲရဆိုဆရာကပါ equation ကိုသွားမယ်အဲ့ဒီမှာဆာလို့တွေက combustion tube ထဲမှာဘာထည့်ထားတာလဲ copper ထည့်မထားဘူးလားအဲ့ဒီ copper ဒီဆိုတော့လေနဲ့ air လို့ခေါ်တယ်လေနဲ့ဓာတ်ပြုမှာလေလို့ပြောလိုက်ပြီဆိုရင်ဆာလို့တွေအဲ့လေဒီမစ်ချာနော်ဆိုပါနော်အောက်ဆီဂျင်ပဲရှိရမဟုတ်မစ်ချာအယောနော်ကြီးအဲ့လေထဲမှာအောက်ဆီဂျင်နဲ့နိုက်ထရိုဂျင်ရောနေတာဆာလို့တွေကဟုတ်ပြီနော်လို့ပြောလိုက်မယ်ဆိုရင်ဘာရောတာလဲနိုက်ထရိုဂျင်နဲ့အောက်ဆီဂျင်ရောနေတာနော်လို့အောက်ဆီဂျင်ပဲရှိရမဟုတ်ဘူးနော်နိုက်ထရိုဂျင်ရောနေတာအဲ့ဒါမှမဟုတ်ဆာလို့တွေအဲ့ကောပါလေးနဲ့လို့လေလို့ခေါ်တဲ့ကောင်နဲ့ပေါင်းတဲ့အခါမှာဒီဘက်မှာပါလဲဆိုရင် copper to oxide နဲ့ nitrogen ဆိုတာရမှာ။ဘာရမှာလဲ copper to oxide နဲ့ nitrogen ဆိုတာရမယ်။အဲ့ဒီတော့စာတို့တွေကနော် copper ဆိုတော့ Cuဆိုတော့ဗာလဲဆိုရင် N2 + O2 ဒီဘက်မှာ copper to oxide က CuO nitrogen က N2 ဒီမှာစာတို့တွေကပြောရမယ်ဆိုရင် nitrogen နှလုံးညီတယ်အောက်ဆီဂျင်ကဒီမှာနှလုံးဟိုမှာဗာလဲဆိုရင်တစ်လုံးပဲဆိုတော့ CuO2 နဲ့မြောက်တဲ့အခါမှာ copper ကိုလည်းဗာလဲ2နဲ့မြောက်လိုက်ရတယ်အဲ့ဒါမို့ equation က 2Cu + N2 + O2 =
2CuO plus N2 လို့ဖြစ်သွားတယ်ဒါဒီစရုပ်တွေက convention ကျူထဲမှာရှိနေတဲ့ကောပါကိုလို့ခေါ်တဲ့လေနဲ့ပေါင်းတဲ့အခါမှာကောပါ2အောက်ဆိုက်နဲ့ nitrogen ဓာတ်ငွေ့ရလာတယ်ဆိုတော့ဆက်ပြပြတာအဲ့တော့ဆက်ကြည့်မယ်စရုပ်တွေပါလဲ bottle B ထဲမှာ caustic soda လို့ခေါ်တဲ့ sodium hydroxide NaOH တွေမရှိဘူးလားရှိတယ်ပေါ့နော်အဲ့ဒီ NaOH ကဆိုတော့ carbon dioxide ဓာတ်ငွေ့ကို absorb လုပ်မှာဒါကြောင့်မို့စရုပ်တွေကအဲ့ sodium hydroxide နဲ့ CO2 ပေါင်းတဲ့အခါမှာဒီဘက်မှာပါရဆိုရင် sodium carbonate နော် sodium carbonate Na2CO3 နဲ့ water A2 ဆိုရလာတယ်အဲ့တော့ sodium hydroxide နဲ့ carbon dioxide ပေါင်းတဲ့အခါမှာ calcium carbonate နဲ့ water ရတယ်ဆိုတော့ဆောက်ရနော်ကဲ sodium hydroxide ဆိုတာ NaOH carbon dioxide ဆိုတော့ CO2 sodium carbonate က Na2CO3 water က H2O ကဲဒါဆိုစရုပ်သတိထားမှာက equation တောင်ရေးပြီးသွားပြီဆိုရင်အများနဲ့ balance ဆိုတာညှိပေးရမယ်ကဲ balance ညှိပေးတော့เนาะ sodium ကိုအရင်ညှိမယ် reactant ဘက်မှာတစ်လုံး product ဘက်မှာနှစ်လုံးဆိုတော့ NaOH ကိုဘာညမလဲ2နဲ့မြောက်2နဲ့မြောက်ပြီးသွားတော့ကာဗွန်ကိုကာဗွန်ဒီမှာတစ်လုံးဟိုမှာတစ်လုံးညှိတယ်ပြီးတော့အပါ hydrogen ကိုညှိမယ်နှလုံးညှိတယ်ဟုတ်ပြီနော် hydrogen ပြီးသွားတော့ oxygen နှလုံး4လုံးဟိုဘက်မှာလည်းပါလဲ4လုံးညှိတယ်ပေါ့ဒါဒီစရုပ်တွေကလေတွေကနေပြီးတော့ nitrogen ထုတ်မဲ့ပါလဲဆို equation နှစ်ကြောင်းသိထားမယ်ပေါ့နော်ကဲဒါဆိုဟုတ်ပြီ equation ကိုနားလည်ပြီဆိုရင်စလို့တွေက procedure လို့ခေါ်တယ်ထုတ်ဖော်ပုံအဆင့်ဆင့်ဘာအဆင့်ဆင့်လဲထုတ်ဖော်ပုံအဆင့်ဆင့်ကိုသွားမယ်ကဲ the apparatus is set as shown in figure 10.1 တဲ့เนาะစလို့တွေကပုံမှာပြထားတဲ့အတိုင်းပစ္စည်းကိရိယာတွေကိုတက်ဆင်ပါမယ်တဲ့ water is allowed to flow into bottle A at slow rate နော်ရေကိုလေပလင်း A တွေကိုဗာလဲတဖြည်းဖြည်း slow rate ဆိုတာဘာလို့မြန်မဟုတ်တဖြည်းဖြည်းချင်းနော်တဖြည်းဖြည်းချင်းစီးသွားစေမယ်တဲ့ water is allowed to flow into bottle A at slow rate ဟုတ်ပြီနော်ပုံမှာပြထားတဲ့အတိုင်းပစ္စည်းကိရိယာတွေကိုတက်ဆင်မယ် the apparatus is set as shown in figure နောက်ပြီးအခါမှာရေကိုစာလို့တရား bottle A တွေကိုတဖြည်းဖြည်းချင်းစီးဆင်းစေမယ်ဆိုရင် water is allowed to flow into bottle A at slow rate စကြည့်အောင် air from the bottle အဲ့ပလင်းတွေကလေတွေကို it display ဖယ်ထုတ်မယ်ဟုတ်ပြီနော်အဲ့ပလင်းနဲ့ bottle A ထဲမှာရှိတဲ့လေတွေကိုဖယ်ထုတ်မယ်နောက်ပြီးတဲ့အခါမှာ make to pass through another bottle B နောက် bottle B တွေကိုဗာလဲဆိုရင်ဖြတ်စည်းစေမယ် containing caustic soda เนาะ caustic soda solution เนาะ sodium hydroxide solution ပါနေတဲ့ bottle B တွေကိုဖြတ်ပြီးတော့စီးဆင်းစေမယ်တဲ့အဲ့လိုစီးဆင်းစေခြင်းတွေ to remove carbon dioxide ဓာတ်ငွေ့ကိုဖယ်ထုတ်ဖို့ရန်အတွက် caustic soda solution ပါတဲ့ bottle B တွေကိုစာအုပ်တွေကဖြတ်ပြီးတော့ပါလဲဆိုရင်စီးဆင်းစေပါမယ်ဖြတ်သွားစေပါမယ်တဲ့ဟုတ်ပြီနော် bottle A ထဲမှာရှိနေတဲ့လေတွေကိုဖယ်ထုတ်မယ်ဖယ်ထုတ်ပြီးတော့စာအုပ်တွေက bottle B တွေကိုဖြတ်သွားစေမယ်အဲ့ဒီ bottle B ထဲမှာနော် carbon dioxide ကိုဖယ်ထုတ်မဲ့ caustic soda solution တွေပါဝင်နေတယ်ဟုတ်ပြီတော့ဆက်ကြည့်မယ်The carbon dioxide free air လေတွေကနေပြီးတော့ထွက်လာတဲ့ carbon dioxide တွေကို instant pass over ခါဖြတ်ပြီးတော့စီးသွားစေမယ် heated copper အပူပေးထားတဲ့ copper ပေါ့ convection ကျူထဲမှာရှိနေတဲ့ copper ဆိုတော့အပူပေးထားတဲ့ copper တွေကိုဖြတ်သွားစေမယ်အဲ့ဒီအပူပေးထားတဲ့ copper တွေ which absorb oxygen ကိုစုပ်ယူမှာ oxygen ကိုစုပ်ယူဖို့ရန်အတွက်တဲ့အောက်ဆီဂျင်စုပ်ယူဖို့ရန်အတွက်အပူပေးထားတဲ့ကောပါတွေကိုဖြတ်စီးသွားစေမယ်အဲ့လိုဖြတ်စီးသွားတဲ့အခါမှာကာဗွန်ဒိုင်အောက်ဆိုက်နဲ့ဆိုတော့အဲ့ဒီကောပါပေါ့နော်ဓာတ်ပြုပြီးသွားတဲ့အခါမှာ2ဖောင်းကာဗွန်ဒိုင်ကောပါ2အောက်ဆိုက်တွေဖြစ်ပေါ်လာမယ်တဲ့ပြောချင်တာလေထဲမှာခုနကစာအုပ်တွေကဘော်တယ်ဘီတွေကနေပြီးတော့ကာဗွန်ဒိုင်အောက်ဆိုက်တွေကိုစာအုပ်တွေပေါင်းစဉ်ဖယ်ထုတ်လိုက်ပြီးအဲ့ဒီဖယ်ထုတ်လိုက်တဲ့ကာဗွန်ဒိုင်အောက်ဆိုက်တွေကစာအုပ်တွေကပေါင်းစဉ်convection ကျူထဲမှာရှိတဲ့ကောပါကိုဖြတ်စီးသွားမယ်အဲ့လိုဖြတ်သွားတဲ့အခါမှာဘာဖြစ်လာမလဲဆိုရင် copper dioxide တွေဖြစ်လာမယ်သူတို့ပြောချင်တာကစက်ကြည့်မယ် the nitrogen so free from oxygen ကနေပြီးတော့လွတ်ထွက်လာတဲ့ nitrogen ဓာတ်ငွေ့လေးက camp out ဆိုထွက်ပေါ်လာတယ် from the convection tube ဟာလဲဆိုရင်အဲ့လောင်ကျွမ်းပြင်ခေါ်တဲ့ convection tube ထဲမှာ nitrogen ဓာတ်ငွေ့တွေထွက်ပေါ်လာပါတယ်တဲ့
since the nitrogen is only slightly soluble in water လေ nitrogen ဓာတ်ငွေ့ကရေထဲမှာအနည်းငယ်သာပျော်ဝင်နေရေးထားတာဒါပေမဲ့ဆရာဘာသာပြန်လိုက်မယ် nitrogen ဓာတ်ငွေ့ကရေထဲမှာမပျော်ဝင်တဲ့အတွက်ကြောင့်မလို့လေ it is collected စုဆောင်းနိုင်တယ် by the downward displacement of water ရေကိုအောက်သို့လျှော့ကျစေသောနည်းနဲ့စာအုပ်တွေက nitrogen ဓာတ်ငွေ့ကိုစုဆောင်းပါမယ် nitrogen ဓာတ်ငွေ့ကရေထဲမှာမပျော်ဝင်ဘူးဒါကြောင့်မလို့စာအုပ်တွေကရေကိုအောက်သို့လျှော့ကျစေသောနည်းနဲ့ nitrogen ဓာတ်ငွေ့ကိုစုဆောင်းမယ် if the nitrogen is required dry nitrogen ဓာတ်ငွေ့လေးကို6သွေးအောင်လုပ်ဖို့လိုအပ်မယ်ဆိုရင်လေ it may be passed through a U-tube ယူပုံတံမောင်းတင်ဖန်ပြွန်းထဲမှာ U-tube တွေကိုဖြတ်သွားမယ် containing glass B what with concentrated sulfuric acid လေ concentrated sulfuric acid အပြင်စွတ်ထားတဲ့နော်ဖန်စင်လေးပါတဲ့ U-tube တွေကိုအဲ့ nitrogen တွေဖြတ်သွားမယ်ဆိုရင်အဲ့ nitrogen တွေဖြတ်သွားမယ်ဆိုရင်6တွေ့သွားမယ်ပေါ့အဲ့6တွေ့သွားတဲ့ nitrogen ဓာတ်ငွေ့တွေက and then အဲ့ဒီနောက်မှာတဲ့နော်အဲ့လို6သွားတဲ့ nitrogen ဓာတ်ငွေ့တွေကို collected in a string စစ်ထိုးပြွန်ထဲမှာစောက်တွေကပြန်ပြီးတော့စုဆောင်းပါမယ်တဲ့ရတယ်နော် nitrogen ဓာတ်ငွေ့ကိုအချောက်သွေးအောင်လုပ်ချင်တယ်ဆိုရင်စာအုပ်တွေက sulfuric acid ပြန်စွတ်ထားတဲ့ဖန်ဆင်းထည့်ထားသော U-tube တွေကိုဖြတ်သွားစေမယ်အဲ့လိုဖြတ်သွားမယ်ဆိုရင် nitrogen ဓာတ်ငွေ့က6သွေးသွားမယ်6သွေးသွားတဲ့ nitrogen ဓာတ်ငွေ့ကိုစစ်ထိုးပြွန်ထဲမှာ collected ပြန်ပြီးတော့ဗါလဲစုပါမယ်တဲ့Okay ဒါဆိုရင်စာလို့တွေသောသမီးတို့အားလုံး laboratory preparation of nitrogen from atmosphere ကိုနားလည်တယ်ဆိုရင်နားလည်မယ်လို့ယုံကြည်တယ်ဒါတောင်မို့ဆရာကဒီမှာမေကွန်းလေးတွေပါတယ်ပေါ့နော်အဲ့ဒီမေကွန်းလေးကိုဆရာကအကုန်ဖြည့်မပြဘူးဆိုတော့မေကွန်းလေးကိုရှင်းပြမယ်နော် mention three components of gas that are usually found in the normal atmosphere လေနော်တာမန်လေထုထဲမှာတွေ့ရလေရှိတဲ့နော်ဓာတ်ငွေ့တွေကိုလေဓာတ်ငွေ့အမည်၃မျိုးကိုလေဖော်ပြပါတဲ့ဘာလဲ nitrogen oxygen နဲ့ other gas နော် if you want to collect the nitrogen from air what and how are the gas other than nitrogen removed နော်စောတွေက nitrogen ဓာတ်ငွေ့ကိုဗာလဲဆိုရင်စုဆောင်းခြင်းတယ်နော်လေတွေကနေပြီးတော့ nitrogen ဓာတ်ငွေ့ကိုစောတွေကစုဆောင်းခြင်းတယ်ဆိုရင်လေအဲ့ဒီ nitrogen အပြင်အဲ့ဓာတ်ငွေ့ကလေ nitrogen အပြင်ကျန်တဲ့ဘာပစ္စည်းတွေကိုဖယ်ထုတ်အောင်မလဲလေဘယ်လိုဖယ်ထုတ်မလဲကိုသူကမေးထားတယ်ဟုတ်ပြီနော်စောတွေက bottle B ထဲမှာရှိနေတဲ့ caustic soda ဒီကာဗွန်ဒိုင်အောက်ဆိုက်ကိုဖယ်ထုတ်မယ်အဲ့ရနေပြီး combustion tube ထဲမှာရှိတဲ့ copper ဒီပါလဲဆိုရင်အောက်ဖက်မှာအောက်ဆီဂျင်ကိုစုပ်ယူမယ်အဲ့လိုစုပ်ယူတဲ့အခါမှာအဲ့ combustion tube ထဲမှာnitrogen ဓာတ်ငွေ့တွေထွက်လာတယ်ဆိုတဲ့အကြောင်းကိုရှင်းပြပေးရမယ်nitrogen collected from air is slightly heavier than pure nitrogen why နော်လေတွေကနေပြီးတော့စုဆောင်းထားတဲ့ nitrogen ဓာတ်ငွေ့ကလေသန့်စင်တဲ့ nitrogen တက်ပို့ပြီးတော့လေးတယ်ဘာကြောင့်လဲအခုစာအုပ်တွေက atmosphere လို့ခေါ်တဲ့လေထုထဲမှာလေထုတွေကနေပြီးတော့ထုတ်ထားတဲ့ nitrogen ဓာတ်ငွေ့ကလေ pure nitrogen တက်ပို့ပြီးတော့လေးတယ်ဘာကြောင့်လဲဆိုရင်စာအုပ်တွေကအခုလေထုထဲမှာထုတ်ထားတဲ့ nitrogen မှာဘာ noble gas တွေပါတယ်နော်ဂရုစီရိုထဲမှာပါတဲ့ noble gas တွေပါတယ်အဲ့ဒီ noble gas တွေပါတဲ့အတွက်ကြောင့်မလို့စောတော့လေတွေကနေထုတ်ထားတဲ့ nitrogen က pure nitrogen ထက်မဟုတ်ရင်အနည်းငယ်ပို့ပြီးတော့လေးပါတယ်တဲ့ Okay ဒါဆိုရင်စလုတ်တွေကဒီနေ့တော့သမီးတို့ကို nitrogen ကိုဘယ်နေရာမှာတွေ့တယ် occurrence ရဲ့ property တွေရဲ့ user ရဲ့ nitrogen ဓာတ်ငွေ့ကိုလေထုထဲမှာထုတ်ဖော်ပုံရစလုတ်တွေဆွေးနွေးပြီးတော့ပါပြီနောက်ထပ်သင်ခန်းစာမှာပြန်လည်ပြီးတော့တွေ့ပါမယ်